မြမပလက်ဖောင်းပြည်သူများအားလုံးမင်္ဂလာပါရှင်။တပတ်အတွင်းပြည်တွင်းမှာဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတချို့ကိုတင်ဆက်ပေးပါတော့မယ်။ဒီတစ်ပတ်အတွက်တင်ဆက်ပေးမှာကတော့အာနာသိမ့်ပြီးနောက်ပိုင်းအလောက်ကင်ဆုံးရှုံးမှုတွေများလာသလိုစီတင်းကရောင်းတဲ့ဈေးနဲ့အပြင်းစေးထက်ဝက်ကွာလို့စီတန်းစီပြီးပြန်ရောင်းစားသူတွေရှိနေရဲဆိုတဲ့သတင်းတွေပါဝင်အခြားစီးပွားရေးသတင်းတွေကိုတင်ဆက်ပေးပါမယ်။2022ခုနှစ်ဖေဖော်ဝါရီလနေ့အာဏာသိမ်းပြီးနောက်18လကြာကာလအတွင်းမြန်မာနိုင်ငံမှာအလောက်ကင်ဆုံးရှုံးမှုတွေနဲ့အလွန်မင်းကြုံတွေ့နေရတယ်လို့အပြည်ပြည်ဆိုင်ရာအလုပ်သမားကြီးရာဖွဲ့ ILO ကထုတ်ပြန်ပြောဆိုလိုက်ပါတယ်။အခုချိန်မှာအလောက်ကင်ရည်သွေးတွေပုံမိုဆိုးရွားစွာကျဆင်းလာပြီးကုန်ထုတ်စွမ်းအားတွေလည်းပုံမိုကျဆင်းလာတယ်လို့သိရပါတယ်။2020ပြည်နှစ်နဲ့နှိုင်းယှဉ်မယ်ဆိုရင်အမျိုးသမီးတွေနဲ့အမျိုးသားတွေရဲ့အလောက်ကင်ဟာတိတိသမတသန်းနှေးပါသွားတယ်လို့သိရပါတယ်။2022ခုနှစ်မှာလုံသားကုန်ထုတ်စွမ်းရှိရာခိုင်နှုန်းကျဆင်းသွားခဲ့သလို2022ခုနှစ်ပထမနှစ်ဝက်မှာနောက်ထပ်200ခိုင်နှုန်းထပ်မံကျဆင်းသွားတဲ့အတွက်အာဏာသိမ်းယူမှုမတိုင်မီနှစ်တွေကရရှိခဲ့တယ်။ခိုင်မာတဲ့အကျိုးမြတ်တွေကိုပြောင်းပြန်ဖြစ်စေခဲ့တယ်လို့ဖော်ပြထားတာဖြစ်ပါတယ်။ဆန်စည်းကွက်ထဲမှာရွှေဘိုပေါ်ဆန်းဆန်ရှားပါလာမှုနဲ့အတူလက်လီစည်းကွက်မှာဆိုရင်24ပြည်ပါစံတဲ့အိတ်ကို19,000လောက်ထိဈေးတက်လာရလို့စံဆိုင်တွေစီကနေသိရပါတယ်။ရွှေဘိုပေါ်ဆန်းဆီးတွေဟာပြီးခဲ့တဲ့ဇွန်လနောက်ဆုံးပတ်ကကျပ်6,000ခွဲကနေ9,000ဝန်းကျင်မှာပဲရှိခဲ့ပေမယ့်ဇူလိုင်နောက်ဆုံးပတ်မှာတော့ရွှေဘိုပေါ်ဆန်းဆန်တဲ့အိတ်ကိုကျပ်9,000လောက်ထိရှိလာခဲ့တယ်လို့သိရပါတယ်။ရွှေဘိုပေါ်ဆန်းဆီးတက်တာဟာဒေသတွင်းမတည်ငြိမ်မှုတွေကြောင့်တောင်သူတွေထွက်ပြေးတင်းရှောင်နေရတဲ့အတွက်စပားဆိုင်အိတ်ကလျော့နေလာတာ။ဒေါ်လာဈေးနဲ့73စီဈေးကြီးမျက်နှာဓမြဩဇာနဲ့တွင်အားစုစီးကြီးမျက်နှာတွေကြောင့်ဈေးတက်ခဲ့တယ်လို့သိရပါတယ်။ပြည်တွင်းမှာဒေသတစ်ခုနဲ့တစ်ခုတင်ပို့တဲ့ကုန်စည်ရှားပါလာမှုပို့ဆောင်ကားစီးကြီးမြင့်မှုနဲ့ကြာမြင့်ချိန်တွေကြောင့်အဝေးပြေးကုန်စည်ပို့ဆောင်ရေးလုပ်ငန်းတွေ80ရာခိုင်နှုန်းလောက်ရပ်တန့်မှုဖြစ်ပေါ်နေရလို့မြန်မာနိုင်ငံအဝေးပြေးကုန်စည်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များသင်ကနေသိရပါတယ်။ပြည်တွင်းမှာကုန်ထုတ်လုပ်ငန်းတွေအတွက်ကုန်ကြမ်းရှားပါပြီးတော့ကုန်ထုတ်စွမ်းအားတွေကျဆင်းလာသလိုပို့ကုန်သွင်းကုန်မူဝါဒအပြောင်းလဲတွေကြောင့်ကုန်စည်ပို့ဆောင်မှုနည်းလာတယ်လို့သိရပါတယ်။နေမြေတချို့မှာဆိုရင်ရက်စစ်ပစ္စည်းဝါယာကြိုးမြေစီစတာတွေတဲမဲ့ဆိုရင်နယ်လုံးဝင်ကြီးထောက်ခံချက်လက်မှတ်ပါရှိမှသာတဲခွင့်ပေးတဲ့အခက်အခဲတွေရှိတဲ့အတွက်ကြောင့်လုပ်ငန်းရပ်တန့်မှုတွေဖြစ်ပေါ်နေရလို့လည်းသိရပါတယ်။လက်တလုံးမှာမြန်မာနိုင်ငံစီကုံတွေနဲ့စီလုပ်ငန်းရှင်များတင်ကရွေးလျောင်းမော်တော်ယာဉ်နဲ့စားအုပ်စီတွေကိုလိုက်လံရောင်းချပေးရမှာစီတင်ကရောင်းပေးတဲ့ဈေးနဲ့ပြင်ပလက်လီစားအုပ်စီဈေးထက်ဝက်ကွာဟနေပါတယ်။ဒါကြောင့်ဝယ်ယူသူတွေဟာတန်းစီစနစ်နဲ့စီကိုဝယ်ယူပြီးတဆင့်ပြန်လဲရောင်းချတာတွေလည်းရှိရလို့သိရပါဗျ။စောင်းစီစင်းတော့ဟာစီတင်းကသတ်မှတ်စေးကျပ်3,000ကျော်ထက်ပြန်မာထက်ဝက်ကျော်စေးကြီးနေတာဖြစ်ပြီးပြန်ပလက်လီစေးကွက်မှာဆိုရင်ကျပ်9,000လောက်ထိရှိနေတာဖြစ်ပါတယ်။တန်းစီလိုက်ဝယ်ပြီးရလာတဲ့စီကိုလက်လီဆိုင်တွေမှာပြန်သွင်းရင်တပိတ်သားကိုကျပ်3,000လောက်ကျန်လို့များများတန်းစီပြီးဝယ်နိုင်အောင်လုပ်ကြတဲ့စေးကွက်တစ်ခုဖြစ်ပေါ်နေတာဖြစ်ပါတယ်။စောင်းစီကိုသတ်မှတ်ဈေးနှုန်းထက်ဈေးနှုန်းမြင့်တင်ရောင်းချပါကအရေးကြီးကုန်စည်ဝန်ဆောင်မှုဥပဒေနဲ့အရေးယူမှာဖြစ်ကြောင်းအတိပေးချက်အကြိမ်ကြိမ်ထုတ်ပြန်ခဲ့ပေမယ့်လက်ရှိမှာကော်မတီရဲ့သတ်မှတ်ဈေးထက်နှစ်ဆဈေးမြင့်တင်ရောင်းနေတဲ့အပြင်အရေးယူမှုတွေလည်းမတွေ့ရသေးဘူးလို့စားသုံးသူတွေထံကနေသိရပါဗျ။ဘိုးဘန်နေနဲ့အမေရိကန်ဒေါ်လာရည်ညွန်းဈေးကို1,850ကျပ်ကနေကျပ် 2,100 အထိတိုးမြှင့်သတ်မှတ်လိုက်ပြီးဖြစ်တယ်လို့ဘိုးဘန်ရဲ့ website မှာဩဂတ်လ5ရက်နေ့ကဖော်ပြထားပါဗျ။ပြည်တွင်းဒေါ်လာဈေးတည်ငြိမ်အောင်ဆောင်ရွက်သွားမယ်လို့ဆိုထားပေမယ့်အခုရပိုင်းပြင်ပဒေါ်လာဈေးတွေဟာကျပ် 2,900 အထိမြင့်တက်လာခဲ့ပြီးနောက်အခုလိုတိုးမြင့်သတ်မှတ်လိုက်တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပေးခဲ့တာကတော့တပတ်အတွင်းပြည်တွင်းမှာဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတွေကတချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။